โอเคအရင်တင်္ဂနာမှာကျွန်တော်တင်ပြခဲ့တဲ့အတိုင်းပဲ power point တင်္ဂနာမှာတင်ပြခဲ့တဲ့အတိုင်းကျွန်တော်အလုပ်တော့လုပ်ကြမယ်ဒါတော့ကျွန်တော်ဟိုအလွယ်ရှင်းတဲ့နေရာကိုတစ်ချက်ပြန်ဖြတ်ချလိုက်မယ်ကဲအလွယ်ရှင်းတဲ့နေရာကိုကျွန်တော်မတော်ဘူးအခုအခက်လို့လည်းပြောရတဲ့ဘောတော့မဟုတ်ပါဘူးမိတ်ဆွေအချင်းချင်းလေးလာရင်ဒါကလွယ်တယ်ပြီးရင်ကျွန်တော်ပြောခဲ့တယ်လို့ပါပဲဒါတော်တော်ဟိုတော်တော်အဆင်ပြေတဲ့နေရာပါဗျာဒါ modification တွေဆက်လုပ်လို့ရတယ်အဲ့ဒီနေရာဆိုတင်ပြပေးမယ်နံပါတ်1ကျွန်တော်ဘာလုပ်မှာလဲ net fragment UI တစ်ခုတော့တည်ဆောင်မယ်အဲ့တော့ right click ထောက်မယ်net UI fragment တော့ net fragment UI ကိုဖြစ်ရတယ် new ကျွန်တော်တို့က fragment တစ်ခုတည်ဆောင်မယ် blank fragment ပဲအဲ့နာမည်ကတော့ no UI လို့ပဲပေးလိုက်မယ်အလွယ် no UI frag fragment လို့ပဲနာမည်ပေးလိုက်မယ်သူက UI မပါဘူးဆိုတော့ XML မတည်ဆောက်ဘူး fragment factory method တွေမတော်ဘူး interface callback မတော်ဘူး finder တစ်ချက်နှိပ်လိုက်မယ်ဒါဆိုကျွန်တော်တို့ fragment တစ်ခုတည်ဆောက်ပေးလိုက်မယ်โอเคအဲ့တော့ကျွန်တော်နံပါတ်1ဘာလဲလောက်သွားမှာဘာလဲဆိုတော့ fragment override method တွေအားလုံးကိုကျွန်တော်ခေါ်မယ်။ဘာကြောင့်ခေါ်မလဲဆိုတော့မိတ်ဆွေတို့ခဏကြာရင်ရှင်းလင်းမယ်။အခုတော့ fragment override method တွေအားလုံးခေါ်မယ်လို့ပဲမိတ်ဆွေတို့တည်ထားလိုက်အောင်။တည်ထားလိုက်အောင်မဟုတ်ပါဘူးခဏကြာရင်မိတ်ဆွေတို့ပြရမယ်။ fragment override method တွေအားလုံး life cycle method တွေအားလုံးပြောတာပါ။ life cycle method တွေအားလုံးကိုကျွန်တော်ခေါ်မယ်။ဒီတော့ text view လေးကိုကျွန်တော်တစ်ချက်ဖြတ်တာမလို့ဒီ text ဒီမှာကျွန်တော် return နားထားလိုက်မယ်။ကဲအဲ့တော့ခဏလေးရက်မယ်ကျွန်တော်ရက်ပြီးတော့ fragment override method တွေကိုတော့ကူးလိုက်မယ်။โอเคจาว fragment override method တွေအားလုံးကူလိုက်ပြီဒီမှာ activity ကိုကျွန်တော် import လုပ်ပေးထားမယ်အဲ့တော့ method တစ်ချက်ကြည့်မယ်ဆိုရင် attach method ဒါဟို activity ဟိုဘက်က activity နဲ့ကျွန်တော် fragment ကိုစတင်ချိန်မီပြောတာဒါက on create စတင်ဖန်တီးပြီးပြီးရင်ကျွန်တော် on create view ဆိုပြီးတော့ fragment view တွေကိုဖန်တီးပြီးကြောင်းပြော on ဖန်တီးတဲ့ method အဲ့မှာကျွန်တော်အလုပ်လုပ်မှာကျွန်တော်အဆုံးမှာ mark on activity create method မဟုတ်ဘူး on activity create ဒီ method မဟုတ်ဘူးကျွန်တော်က on create view method မှာsub retain in instance ကို true ထားပေးရမှာလေနော်ပြီးတော့ on activity created method ရှိတယ် activity activity class က UI နဲ့အားလုံးဖန်တီးပြီးွားရဆိုတော့အဲ method ပြီးရင် on start fragment စမယ် on resume fragment resume method on pop on stop ပြီးရင် on stop ပြီးွားရတဲ့ကျွန်တော်က on save instance state ပြီးရင် on view state restore view state ကိုပြန်ဖန်တီးတဲ့အချိန်ပြီးတော့ on destroy view view တွေကို destroy လုပ်တဲ့ method ပြီးရင် destroy method ပြီးရင်လုံးဝ fragment ကို destroy လုပ်ရမယ် destroy method ပြီးရင် fragment ကို activity နဲ့ချိန်ဆက်တာကိုဖြတ်ပြင်မယ် on detach method okay ဒီ method တွေအားလုံးကိုကျွန်တော်က show lock and ဒီကျွန်တော် show lock and true state က log နဲ့လမ်းပြထားတယ် wifi ဆိုတဲ့ tag နဲ့ message ကတော့ကျွန်တော်ဟဲ့ဒီ message တွေပေါ့အဲ့တော့အခုဘာလုပ်မှာလဲဆိုတော့ကျွန်တော်ကဟဲ့ဒီ new UI fragment ကိုလမ်းပြီး instantiate လုပ်မယ်ဘယ်ကနေ instantiate လုပ်မှာလဲဆိုတော့ main ကနေပြီဟုတ်ပြီဒါမှဒါမဲ့ကျွန်တော်တစ်ခေါက်မိတ်ဆွေတို့အရင်တင်ခဲ့တာကိုတခြားပြန်ကြည့်နားထောင်ကြည့်ကျောဘာပြောကြလဲဆိုတော့မဖန်တီးရဒီမှာဖန်တီးမယ်ဖန်တီးပြီးွားရင်ကျွန်တော်မဖန်တီးဘူးတစ်ချိန်တားလင်းဖန်တီးမယ်လို့ကျွန်တော်ပြောခဲ့တယ်အဲ့တော့ကျွန်တော်ဘာလုပ်မလဲဒီ nan ui no ui frag ကိုဟိုဒီကနေ install object တည်ဆောင်မယ် private ပဲကျွန်တော်တို့ထားလိုက်မယ် no ui frag သူ no ui frag လို့ပဲနာမည်ပေးထားမှာ frag လို့ပဲနာမည်ပေးထားမယ်သူ့ကိုဒီကျွန်တော် on create မှာပဲလမ်းဖန်တီးလမ်းပြီး reference လုပ်လိုက်မယ်ဒါပေမဲ့ကျွန်တော်ပြောခဲ့တယ်လို့ပဲမဖန်တီးရဒီမှာကျွန်တော်တို့ဖန်တီးမယ်ဖန်တီးပြီးွားရင်မဖန်တီးဘူးအဲ့တော့ AFIG frag ကဘယ်အခြေအနေဖြစ်နေမှာကျွန်တော်တို့ဖန်တီးမှာအောင်အဲ့ fragment ကမဖန်တီးရတဲ့အခြေအနေဆိုရင်နားဖြစ်နေတဲ့အခြေအနေညာမှာပေါ့နော် sorry tail frag မဟုတ်ဘူးဘယ်အခြေအနေမှာလဲ activity ပထမဆုံးစတင်တဲ့အခြေအနေမှာကျွန်တော်တို့မဖန်တီးရတယ်ပေါ့အဲ့မဖန်တီးရတဲ့အခြေအနေမှာအလုပ်လုပ်မှာနော်အဲ့တော့စတင်လားမစတင်လားဘယ်မှာကြည့်လို့ရလဲကျွန်တော်မိတ်ဆွေကိုတင်ပေးပြီး activity ရဲ့ save instance state method ဒီတော့မှကျွန်တော်တို့တန်ဖိုးရှိနေဆိုဒါ fragment ကပထမဆုံးဦးဆုံးအခြေအနေစတင်တာမဟုတ်ဘူးဒီကောင်မှတန်ဖို့မရှိဘူးဆိုရင်တော့ဟုတ်ပါတယ် fragment ဒီ activity ကိုစတင်ပြီး launch လုပ်တဲ့အချိန်ကျွန်တော်တို့က activity နဲ့ fragment ရောနေတယ် activity ကိုပထမဆုံးဖန်တီးတဲ့အချိန်မှာပဲကျွန်တော်တို့က save fragment ကိုလမ်းခေါ်မှာဒီ fragment ကိုလမ်းခေါ်မှာ activity ကိုဒုတိယအချိန်ဖန်တီးတာအဲ့တော့ဒုတိယအချိန်ဆိုမိတ်ဆွေကနည်းနည်းအာရုံနောက်အောင်ဒုတိယအချိန်ဆိုရှိလားရှိပါတယ်ကျွန်တော်တို့က sacrum rotation လုပ်လိုက်ရင်ဘာဖြစ်သွားမလဲ fragment တစ်ခု sorry activity တစ်ခုလုံးကို destroy လုပ်လိုက်မယ်ပြီးရင် on create ပြန်ခေါ်လိုက်မယ်အဲ့ဒါဒုတိယအချိန်ဖန်တီးတာဖြစ်သွားပါတော့အဲ့တော့တာပထမအချိန်ဖန်တီးတာဒုတိယပထမအချိန်ဖန်တီးတာလားဖန်တီးပြီးတဲ့အချိန်ကိုမှပြန်ပြီးနောက်တစ်ချိန်ဖန်တီးတာလားဆိုတော့အချက်ကိုကျွန်တော်ရှာခြင်း save instance state မှာတန်ဖိုးကနားဖြစ်လားမဖြစ်လားနဲ့ရှာရတယ်အဲ့တော့နားဖြစ်ပါကကျွန်တော်တို့အလုပ်တစ်ခုလုပ်ပေးမယ်နားမဖြစ်ဘူးဆိုအလုပ်တစ်ခုလုပ်ပေးမယ်အဲ့တော့နားဖြစ်သွားရဆိုပါဒီ save instance မှာတန်ဖိုးမဖြစ်တဲ့တန်ဖိုးမရှိရဲ့နားဖြစ်နေရဲဆိုရင်ဒီ fragment ကကျွန်တော်တို့ကပထမအချိန်အချိန်လမ်းခေါ်လို့ရပြီတစ်ချိန်ပဲခေါ်ပါလေနော်အဲ့နားမဖြစ်ဘူးဆိုရင်ကျွန်တော်သိကြရဲဒါဒုတိယအချိန် create လုပ်ထားတဲ့မဲ့activity အဲ့ဆိုရင်ဒီဒုတိယအချိန် create လုပ်တဲ့အချိန်ညာကျွန်တော်က fragment ကိုလမ်းပြီးတော့မခေါ်တော့ဘူးအဲ့တော့
တကယ်လို့သူကနားဖြစ်နေဆိုရင် activity ကိုစခေါ်တာ oh sorry activity ကိုပထမဆုံးအချိန်ဟိ launch လုပ်တာပဲအဲ့ဒါဆိုရင်ကျွန်တော်က fig frag x equal to ဆိုပြီးတော့ new ပါလို့ခေါ်ပေးမယ်ကျွန်တော်က no ui frag လို့ခေါ်ပေးမယ်အဲ့တော့ကျွန်တော်က fragment ကို transition လုပ်မယ် fragment ကို transition လုပ်တယ်ဆို get supported fragment manager get supported fragment manager တစ်ဆင့် begin transaction ကိုတစ်ချက်ခေါ်မယ်အဲ့ကမှကျွန်တော် app matter ကိုခေါ်ပြီးတော့fragment နဲ့ tag တစ်ခုထည့်ပေးမယ်ဒီမှာ tag ကအရေးကြီးတယ် fragment ကတော့ကျွန်တော်တို့ရဲ့ fig frag tag ကတော့ကျွန်တော်တို့က no ui fig frag လို့ပေးထားလိုက်မယ် good ဒီမှာကျွန်တော်ဘာလုပ်ပေးရမလဲ commit လုပ်ပေးလိုက်ရင် fragment ကိုကျွန်တော်တို့ထည့်ပြီးသားဖြစ်သွားမယ်အဲ့တော့ဒါက fragment activity ကိုစတင်တည်ဆောက်တဲ့အချိန်မှာ activity ကစတင်တည်ဆောက်တဲ့အချိန်မဟုတ်ဘူးဆိုရင်ကျွန်တော်ကဒီ fragment ကိုနောက်တစ်ချိန်မှဖန်တီးတော့ပဲနဲ့ severe fragment ကိုပဲပြန်တုံးမယ် severe fragment ဆိုတော့ဘာရနေလိုက်လို့ရလဲဒီမှာကျွန်တော်တို့က hey frag ကိုဒီမှာfig frag ကို get supported fragment manager begin transition add ဆိုပြီးဖန်တီးထားတယ်ဖန်တီးပြကောင်ပြန်ယူမယ်ဆိုတော့ယူလို့ရတာ tag နဲ့လိုင်းယူလို့ရတယ်အဲ့တော့ frag frag x equal to get supported fragment manager dot find fragment by tag name နဲ့ရှာမယ် tag name ကဘာဖြစ်မလဲကျွန်တော်က no ui frag frag အပေါ်မှာတိစောက်ခဲ့တဲ့ tag name နဲ့အဲ့ဒါမှာပြည့်နာတစ်ခုရှိတယ်ဒီ fragment ကိုကျွန်တော်ကcasting လုပ်ပေးရမယ်။ဘာနဲ့ casting လုပ်မလဲ။ no ui frag နဲ့ casting လုပ်မယ်။ good ။အဲ့တော့မိတ်ဆွေတို့တဘောပေါက်လောက်ပြီ။ဘာကြောင့်လဲ။ activity ဖြောင်းအောင်တော့တစ်ချိန်ဖြန်တီးတဲ့အချိန်မှာတော့ကျွန်တော်က fragment ကိုလမ်းခေါ်လိုက်မယ်။ဒါပေမဲ့ဒုတိယအချိန်ဖြန်တီးရတတိယအချိန်ဖြန်တီးရဆိုတော့ရှင်ရင်းဆွဲဒုတိယအချိန်တတိယအချိန်ဖြန်တီးခဲ့တယ်ဆိုရင်တော့ရှင်ရင်းဆွဲ fragment ပထမအချိန်ခေါ်ပြီးတဲ့ fragment ကိုပဲကျွန်တော်ကပြန်ရှာပြီးအသုံးပြုမယ်လို့ပြောတာ။ good ။အဲ့တော့ကျွန်တော်ကအရင်ဆုံး fragment ကိုခေါ်လိုက်ပြီ fragment ကိုခေါ်ပြီးတော့ကျွန်တော်ဗာစစ်လို့ရပြီလေဆိုတော့ဒီ fragment ရဲ့ life cycle method တွေအလောင်းပါ fragment ရဲ့ life cycle method တွေအားလုံးအလုပ်လုပ်ပြီးအဲ့တော့အလုပ်လုပ်လားမလုပ်လားသိချင်ကျွန်တော်တစ်ချက် build and run လုပ်ကြည့်မယ်ပြီးကျွန်တော်မိတ်ဆွေကိုပြစရာအရေးကြီးပြစရာရှိတယ် good journey motion နဲ့ချက် run မယ်ပြောမယ်ဒီခါတော့ကျွန်တော်တို့ကဘာကိုကြည့်ရတော့မလဲဆိုတော့ locket output ကိုတစ်ချက်တိစားကြည့်ရအောင်မယ်အဲ့တော့ဗားရဲလည်းမိတ်ဆွေတို့ကြည့်ရအောင် on attach starting on create starting sorry ဒီမှာစတင်နေတဲ့အတွက်ကြောင့် on create view starting on activity create starting on start starting on resource starting အဲ့ဒါဗားရဲ method တွေလည်းကျွန်တော်တို့ fragment life cycle method တွေကအလုံးစလုံးတာ on attach on create on create view on create on activity create on start on resource ဒီလုံးလုံးနေလိမ့်မယ် on mouse ကလည်းမကောင်းတရားသမင်းစပွဲမှာလာလုံးနေတယ်on resource ဒီအလုံးလုံးနေနေမယ် fragment life cycle method တွေမှာမိတ်ဆွေတို့ချက်ကြည့်လိုက် on tag on create on create view on activity create on start on resource good အဲ့တော့ကျွန်တော်က sorry ဒါဝက်ပြန်ဖွင့်ထားအောင်မယ်အခုကျွန်တော် activity ကို rotate လုပ်လိုက် sorry screen ကို rotate လုပ်လိုက်မယ်ဘာဖြစ်သွားမလဲမိတ်ဆွေတို့ချက်ကြည့်လိုက်ဟုတ်ပြီနော် on resource ဒီမှာခေါ်ထားရနော်အဲ့တော့ကျွန်တော်အဲ့ဒီအချိန်ဒီမှာလာပြီးတော့ activity screen ကို rotate လုပ်လိုက်မယ်ဘာဖြစ်လို့ဒီကောင်ကမပြတ်အောင်rotate လုပ်လိုက်မယ် rotate လုပ်လိုက်ပြီဆိုရင်မိတ်ဆွေတို့ချက်ကြည့်လိုက် on pause on save instant state on store on destroy view on destroy on detach ရပြီဒါအားလုံးက destroy လုပ်တဲ့ method တွေပြီးတော့ကျွန်တော်ပြန်ပြီးဖန်တီးတော့မယ် on attach on create view on activity create on start on resume ဆိုပြီးတော့ဒီပုံမှာခေါ်ခဲ့တဲ့ fragment ဖန်တီးတဲ့ method တွေအားလုံးကိုပြန်ခေါ်နေလိမ့်မယ် good အဲ့တော့ကျွန်တော်ကဘာတွေ့ရလဲဒီ fragment က activity destroy လုပ်ခံရတာ ਨੇ ဟုတ်ပြီနော် activity က screen rotate လုပ်ရင် destroy လုပ်ခံရတယ်ပြီးရင်ပြန် create ပြန်လုပ်တယ်အဲ့ဒီအချိန်မှာတပြိုင်တည်းပဲကျွန်တော်တို့ကဟဲ့လို့လာပြီးတော့ fragment ကိုလည်း destroy လုပ်တယ်ပြီးတော့ပြန်ပြီးတော့အစ်စ်ပြန်ဖန်တီးတဲ့ကိစ္စရှိတယ်။ Okay good. down နေပေါ့တဘောပေါ့လို့ဆိုကျွန်တော်တို့မပါလို့မလဲ။ကျွန်တော်တို့ရဲ့လုတ်ချင်တဲ့အဓိကအချက်ကဟဲ့ဒီ land UI fragment ကိုဘယ်အချိန်မှာပဲခေါ်သေးခြင်းလဲဆိုတော့ပထမအချိန်တစ်ချိန်မှာပဲခေါ်သေးခြင်းလဲပြီးရင် destroy အလုပ်မခံရသေးခြင်းဟုတ်ပြီနော်။ပထမအချိန်ခေါ်တာတော့ကျွန်တော်လုတ်ပြီးသွားပြီ destroy အလုပ်ခံဒီလိုdestroy လုပ်လိုက်ပြီဆိုရင်ဘာကိုခေါ်ရမလဲဟဲ့လို့ destroy လုပ်လိုက်ပြီဆိုရင်ပြန်ပြီး recreate လုပ်တယ် on create method ကိုပြန်ခေါ်ရမယ်အဲ့တော့ destroy လုပ်မခံရဘူးဆိုလွယ်လွယ်လေးပဲကျွန်တော်တို့ကဟဲ့ on create view method မှာ return မတိုင်းခင်ကျွန်တော်တို့က set retain instance state ကို true ထားပြီးလိုက်ကျွန်တော်တို့ okay true ထားလိုက်မယ်ကျွန်တော် save လိုက်မယ်ပြီးရင်ကျွန်တော်ဒီမှာ life cycle ကိုမိတ်ဆွေအသေးမှတ်ထားလိုက်ဓာတ်ပုံရရင်ရိုက်ထားလိုက် sequence shot ပြီးရင်ကျွန်တော်တို့ပြန် run တော့မယ်ပြန် run ရင်မိတ်ဆွေတို့ထူးခြားတာတွေ့ရလိမ့်မယ်screen ကို rotate လုပ်ထားအောင်ပါ okay ဒီ one base ကိုတခြားမျက်စိရှင်းရှင်းထားဘာဖြစ်လို့လဲဆိုတော့အော်စအောင်စပြန်ကျွန်တော်ဖန်တီးနေပြီခဏလေးကျွန်တော်ဥမာချက်အိမ်မဲ့အဟောင်းတစ်ချက်ဖြတ်ထားမယ်အတက်လာမှာမဟုတ်လို့လာပြီးစပြီးကျွန်တော်က on attach on create on create view on activity create on start on resume အခုကျွန်တော် rotate လုပ်မယ်တခြားတစ်ထိထားပြီးကြည့်ပါ
အရေးကြီးတယ် rotate ကြာ rotate လောက်ရကျွန်တော် on pause ရယ် on save install ရယ် on store ရယ် on destroy view ရယ်အမှ on detach ရောက်လာတယ်ကြည့် on destroy view ပြီးရင်ကျွန်တော်ဘာကိုခေါ်ရမှာလဲမိတ်ဆွေတို့ဒီမှာကြည့်ကြည့်ကျွန်တော်တို့ fragment life cycle method တွေကိုကျွန်တော်ရေးချထားတယ်မှာ on destroy view ပြီးတာနဲ့ကျွန်တော်တို့ရယ် on destroy method ကိုခေါ်ရမယ်ဒါပေမဲ့မခေါ်အောင်မိတ်ဆွေတို့တွေ့တိုင်းပဲ on destroy view ပြီးတော့ on detach ကိုလမ်းခေါ်တယ်ဟုတ်ပြီနော် on detach ရယ် on attach ရယ်ပြီးရင်ကျွန်တော်က on create ကိုမခေါ်ဘူး on attach ပြီးသွားရင်ကျွန်တော်ဘာကိုခေါ်ရမှာအောင်မိတ်ဆွေအပေါ်မှာလာကြည့်လိုက် on attach ပြီးရင် on create method ကိုခေါ်ရမှာမခေါ်ဘဲနဲ့ဘာလို့လာခေါ်နေလဲ on attach ပြီးတော့ on create view ကိုတိုက်ရိုက်ခေါ်တယ် on activity created on start on resume ဆိုခေါ်တယ်ဒါဘာကြောင့်လဲဆိုတော့ကျွန်တော်တို့ fragment က destroy method အခေါ်မခံရတော့ဒါကြောင့်မလို့ on create ကိုလည်းအခေါ်မခံရတော့ပြောချင်တာက activity ဘလောက်တည်ပြီးတော့ပြန်ပြီးရှင်းရှင်းကျွန်တော်တို့ method ကတော့ fragment ကတော့အရှင်ပဲအများကြီးရှိနေတယ်ဒါဆိုရင်ကျွန်တော်တို့အလုပ်လုပ်ရရင်ဘာလုပ်လို့ရပြီလဲ main မှာရှိရကျွန်တော်တို့ရ download လုပ်ငန်းစဉ်ကိုတခြား class ကိုပြောင်းပြီးတော့ fragment ရင်လမ်းခေါ်ပြီးလိုက်ရင်ဘယ်တော့မှမတည်ရဲ့ fragment ကကျွန်တော်တို့ရဲ့ main class ကို sorry ကျွန်တော်တို့ရဲ့ download class ဖြစ်တဲ့ mind task ကိုလည်းမတတ်တော့ဘူးဗျာနော် very easy အဲ့တော့ကျွန်တော်ကဒီတင်ကတာဒီမှာရက်လိုက်မယ်ရက်လိုက်မယ်ဆိုကျွန်တော်နာရီတစ်ချက်ကြည့်ကြည့်မယ်ရက်လို့စဉ်သိ okay 30 minutes ကျော်ပြီဆိုရင်တော့ရက်လို့လည်းရမရက်လို့လည်းရ20 minutes လောက်ထိတော့အနည်းဆုံးသွားလို့ရတယ်နော်အာမသွားတော့ဘူးကျွန်တော်ဒီမှာရက်လိုက်မယ်ရက်ပြီးတော့မိတ်ဆွေကိုနောက်တင်ကတာကြာရင်ကျွန်တော်ဆက်ပြီးတော့အော်ဒီတင်ကတာရဲ့ရှုပ်ပါသလိုကျွန်တော်အုံနောက်ချောင်းအများကြီးမပြချင်တပြုံနဲ့တပြုံနဲ့နော်နောက်တင်ကတာမှာတွေ့မယ်